这因为农民啊，这里经常那个路。那乖，我姐，我一到看不到我家呢，工地给我讲是产木个。小丁姐啊，让那个染发男的啊。你在做这个农村村农，你在把老化民生改装的话是，你去那打过那不咋么的，住进进来进，在家多的进去的话是。嗯嘞，不做这个当然就看不到啊。哎，就出迷糊了吧？花干多样多，你多样的，你不看见，你都看不下来。妈走了，路啊，难呐。我今年这些老难过，怕你当着，没到时，跟你可能十三个都要。哎，你说的嘛是人啊，到顶天我可嘎嘎是的。忙着完了，在哪讲的嘛？今天没有别人讲的，就俺女儿听你给。兄弟们，天天在补酒席呢，没跟我奶奶讲多呢。没事哦，没退完了。谁管的？谁让咱们平时奶奶就对。没，这是你哪来的喂？你刚才哪来的？刚买的喂，刚买的。奶奶，没跟我多多交代了。就这那么薄，谁会知道这路没薄？这慢慢走，阿爹转，恐怕。就看下路会。俺该唱个弟弟不啦？哎，乖，今天到后面嘛哇，王叔接你叫我。王叔是啊，我一接和你们阿爷。像你有这边的亲戚叫你啊，阿爷看得累不累？你是叫来了吧，俺该。阿弟，你把王叔压起来。啊，王叔，我都看见了。做点么事？要等你在忙中，等你来唱。等你时间多了，忙不了，明天再等他来吧。对。那是时间短，叫他上班呗。虽然有些短，也不够白干的嘞。他是在忙中干来多的，所以欠他多了。时间不行了，可以拉久嘛的。好干的的。那是，谁看起来高了？对嘛，顾总。正好这波也他妈来不及了，正好在我们皮头镇，刘亮今天加面了吧？这一年收到的嘛。哦，我好担心。后边没么子，这波下来是来嘛了？这波这样都要嘛不？那现在只能回家了，俺给了皮头镇拿两瓶了。这还是妈妈定，这边也没有没事。那现在只能去工厂了。重点内容。这次来你们都有留言了，都有留屁了。谢谢，你们又是我们在哪上班？哎，林，这个年还细吧的，只能提着钱拿了呀。哦，不是，看了那狗来了。
ကျွန်တော်ရောဂါလေးကုသစမ်းပါဗျာ။ဘောပါရဲ့ဗျာ။ကျွန်တော်တို့မှာအသေးကွေးရောဂါဖြစ်နေတာ။ကိုသောဒီမှာလာနောက်ရှင်းနေလို့ဒါမှမဟုတ်ပါဘူး။ကျွန်တော်တို့လေကွေးရောကောင်။ဟုတ်တယ်ဗျာ။တကယ်ကျွန်တော်ကလည်းကုလန်းကိုတော့ကြောက်တယ်။အော်။ကုလန်းကိုမရောလို့ငါတို့ကဘယ်လူလဲကွာ။မြတ်။ဒီမှာရက်တော့ဘောလို့သိနေကြတယ်။ဒီပါ။ငွားနဲ့ထပ်ထပ်ကြိုးတကာဆမ်းမယ်။ဒီလိုသူရဲမစိုးပါကျမ်းမှာချမ်းသာရပါသည်ဗျာ။ဘာရောက်တော့ဗျာ။ကိုတော့လည်းကိုကိုရင်စားရလို့များသက်သက်တော့ပေးလိုက်ပြီ။မပေးရရစ်ရှင်နေမှာပေါ့။ဟုတ်။ရှင်တော့လည်းဆွဲထုတ်လိုက်ပေါ့။ကိုယ်ကယောက်ျားမဟုတ်တယ်လို့ပဲကျွန်တော်ရံဖြစ်ဖို့ကမဟုတ်ဘူးရံဖြစ်ရမှာကိုလည်းကြောက်တယ်ကြောက်တတ်တော့ရံဖြစ်တော့မတိသေးပါဘူးမမသူ့တဖြည်းစိတ်ကုန်လာပြီဟင်ဘာဖြစ်လို့လဲဒီဝါကြီးကိုတိတ်ဦးစားပေးရတယ်တတိကြပါ යි နောက်ဒီမမကလည်းကိုယ်စိတ်ထဲမှာခူးလို့ခူးလို့ဖြစ်နေတယ်ဆိုတာလည်းသိတယ်ဟောတော့ဦးမကြိုက်လဲမြင်နေမမရဲ့မသိမနေတဲ့သူနဲ့ပေါင်းရဲဆိုတော့ဒုက္ခတဲ့ဘူးမသိပါဘူးထွေးရဲ့ငါမသိနဲ့တဲ့တောင်းနေတာသူ့ကိုလက်မခံနိုင်ကြအဖြစ်ပါလို့လက်ညှိုးထိုးပြလို့ရတယ်မှမဟုတ်ဘူးခေခေလုံးမနေမနေသူ့ကျေးဇူးလည်းရှိနေတယ်ကဲပါရင်းနှီးလာဆိုအောင်တော်တော်ကြာလူနာတွေရောက်လာရင်စောင့်ခိုင်းနေရမယ်ဟုတ်ကဲ့ပြောပါစကားမတန်းလိုက်ပါအော်ပြောပါကြာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့သူ့ရဲ့တော့လိုက်ပါမယ်ကြာတိတ်တိတ်ခဏအင်းတိန်ကိုရှာဖွေဖို့မြို့နယ်မှုကြီးကဖုန်းလာတယ်ကွာရှာဖွေခွင့်ပုံစံတွေလို့ဘယ်သူ့ရဲ့လဲဖေမြို့ပတ်လန်းကဥစော်ရင်အိမ်တယ်အော်ပန်းပြိုးကလေးကိုရောင်းနေချင်ဒီလူအဲ့ဒီချောင်းကိုဝယ်တာတနေ့နောက်ပဲရှိအောင်မယ်ဖေကြောင်နေလို့တော့ပြောတာပဲကွာပြောရင်ရောက်လာတော့ဘာမြလို့ပါတကယ်လို့တာတော့ချောက်ပွဲသားလို့ပါကဲမင်းတို့လည်းလိုက်ကြည့်ဟာကိုမင်းရဲ့ကိုမင်းရောက်တာဟုတ်အရင်ကတည်းကလက်မှတ်လို့ပြောပြဲပြာဟုတ်တယ်ကြည့်တဲ့ကောင်းကတော့ပါလာအဲ့ဒါကမြန်မာဥရှင်မတော်ကိုပြောနေတာဒါပါလေကိုတို့ရဲ့နော်ဘုံကျွန်တော်ပါလာကြည့်ကြရတော့ဟုတ်လားဒီကပါလာကြည့်ကအကောင်းစားရဥရှင်မတော်ပြတ်သူ့ကျွန်တော်ကိုပြောနေတာအဲ့ဒီကဲတွင်းနေပြည်တယ်ကနော်ဒီကြောက်တဲ့အတမုံကလေးသိချာကကျွန်တော်သိပါတယ်ကျွန်တော်တော့ဟုတ်ပြီ
ပါလားကမ္ဘူလေးပါလားဘာကြည့်တာလဲရှိလို့ပါလေကျွန်တော်ဥစ္စာရင်းကိုဆင်းရှာခြင်းတော့ဆက်ဝေးဝင်နေပါတောင်းရမ်းမှုခွင့်ပြုပါလားအာရှာနေပါလေဗျာရှာနေပါလေတက်တည်ဖြစ်ရက်ွက်လူကြီးတွေရှိပါကျွန်တော်ရှာဖွေတဲ့အခါမှာဥစ္စာရင်းနဲ့ကျွန်တော်နဲ့အတူရှိနေစေချင်ပါလားဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါကျောင်းပါခင်ဗျာကြိုက်နေအောင်ရှာနေပါလေကိုသွေးရဲ့ဝင်ရမှုကျွန်တော်တဘောပါရဆိုင်အာနာကြံမှုပြောရစမ်းနဲ့ဆက်ပြီးတော့ဥစ္စာတွေဒီရက်အတော်တွင်ဓာတ်ပုံနဲ့ကြည့်ပါဗျာခီးဝေးသွားမယ်လားမယ်ဆိုရင်စကန်းကိုကြောင်ကြာပြီးမှသွားကြည့်ပါမရှိပါဘူးကျွန်တော်ဘယ်တော့သွားကြမှာမရှိပါဘူးဟုတ်ချင်းရဲ့ပြောတာပါစကန်းကိုကြောင်ကြာပဲတော့ဥစ္စာတွေဘယ်ဘုံမှမသွားသေးချင်ဘူးဗျာဖိတ်ကြပါကြာကျွန်တော်တောင်းတဲ့ဒီကနေ့ကကြောင်ကြောင်ပါမယ်။ကဲဒီလိုဆိုရင်ကျွန်တော်ဖွင့်ပြောဟုတ်ကဲ့ပါကျေဟုတ်ကဲ့တဲ့မော်တော်နဲ့ပေါင်းလို့ဟုတ်ကဲ့ဦးလေလက်မတင်နေပါလားကလေးကျွန်တော်မာမင်းနဲ့တော့လုံးချလို့ပါတယ်ပြည်နေပြီပါဗျာအာဒီတကယ်တော့ရာဘောတနေမဆင်ကြည့်အေးပြီးပြီညအဲ့အသေးပဲကိစ္စလေးပါဗျာဒီလိုကျွန်တော်ကပညာမတတ်ဘူးသက်ဆိုင်ရှိရအဲ့ဒီတော့ပညာတတ်ကိုလူကျင်တယ်သူတို့ကြတာပညာတတ်သက်ဆိုင်ရှိအဲ့ဒီတော့ဖေးဆံကိုလူကျင်နေအလေးလေတဘောမျိုးဗျာဘယ်လိုကွေးနေအားလုံးဟုတ်ပြီလေကိုတို့ဦးကျင်မမိုင်းတယ်မိုးကုတ်ကခင်ဗျားနဲ့ဆိုင်လာတဲ့ဒီများကိစ္စခုံးလာလေလေအားလုံးအဆင်ပြေပါပြီသူကိစ္စလေကိုဟာ dozen ပေါ်တာပဲအဲ့ဒီတည်းသူလက်ပြန်မဟုတ်ဆက်တယ်သူစော်နေတဲ့တပအစီလိုက်ခဲ့တာအဲ့ဟာဒုက္ခလဲခွန်ရင်းစရာမလာရင်အေကိုရှာတော့တယ်သူတို့ကအတိလိုပဲခေယုံကောင်းတာဟာဘာတို့ကြမ်းကြာခင်ဗျကိစ္စခင်ဗျကြည့်တယ်ကျေးဇူးမပြုအောင်တတိခင်းသွားရင်ပေါ့ကိုတို့ရာဘယ်ဖြစ်ပါမလဲရေးစရာရိုးရိုးလုံမဘူးဘူးဗျသူကဒီလုံမင်းကိုကြွန့်ကျင်နေတာသူကလည်းပြန်ရမယ်ပြောတယ်ဟုတ်ကဲ့တော့ပြောကြတော့ကိစ္စကိုဘယ်လိုစီးသိမ်းမလဲ။မိကြီးကကိုစုံအောင်အဲ့ဒီကိစ္စမေးသေးတယ်။မမေတို့သဘောမှမမီးရဲ။သမီးမပြောရဘူး။
ตะมี้มาฉิดดูดิบาดิฉิดเลยโซเลมิมิโกป่วยเนี่ยนี่เปียวเนาะมิมิโรตะมี้เนี่ยหมองโซเปสาอูฉิดเซียนย่าล่ะแหมหมองโซโกไดงาเลยตะมี้โหตะโบจาลิมิมิโรมีดาสูนองลีก้องซาบุตั่วเลยป่าราบ่เลยตะมี้ติบาเฮนะเมตะมี้มาฉิดดูไม่ใช่บาวมิมิโรใจตะลุซีซินมาเอ้กวยเอ้ๆ ကျွန်တော်ကစီရင်ဆန္ဒငွေတင်တာနားလည်းကမ္ဘာမစိုးလားနားနံပါတ်မတီထူးနံမတူရနေအင်တိုင်းမုန်ကန်တာအငိုင်းဂျူရီထူမှာဖားရဲနားကျန်နေအေးကန်ကြီးဖြူအောင်မကြောင်းမုန်လာတဲ့ချစ်ဆွေအင်းစီကြီးရဲ့စင်မတ်တော့ကန်ကြီးဖြူအောင်မကြောင်းကျွန်တော်မျိုးရှာနေဓမ္မနေဘုံဒီအင်္ဂံကလောအကျန်းထက်နေအေးဖောင်စုံကဆွေဖိုင်ဆွေရောင်းတဲ့စီထုံးပါလားနားကြောင် อันนี้มิวชันนี่ถุมมาใหม่ท่านน่ะนางกัญญีก็ไปตนกันนะตีนังคงตีนังกำเลยเตียงมันก็โกรธเช่าเลยอันนี้มุนดันน่ะโกรธเช่าน่ะมันกำปุ่มนี่เนาะเราไงเฮ้ยเหรอไปกัญญีพูดตนกันนะอาจารย์ยอมไงน้องลุงงามจริงเลยอ่ะไงก็พูดมาชินจริงเลยเฮ้ยเดี๋ยวดังอะไรนี่ได้รู้จักกัญญีพูดอะไรอะไรเจ้าลุยจ้ะ你怎么不？那俺去是哪？那俺们现在，这鸡毛就那么小。
阿妈，帮忙做。阿妈，今天我给你养个茶来呢。你，你把那个养了。养了。
ဟုတ်ကဲ့ကျွန်တော်ကိုကိုစော်ရင်းကထုတ်လိုက်လို့ပါဆန်းလေးပြေးလိုက်တယ်ကျွန်တော်ကျွန်တော်ဒေါ်ရာဒီခုစာယူလာတူကိုကြောက်တူနဲ့အမြန်လိုက်ခဲ့ပါမင်းအဝိအစားဝယ်ဖို့ဝင်9000ဦးလင်းနဲ့အတော်ကိုဝင်9000ပေးလိုက်တယ်ဇော်တင်ကျွန်တော်အခုခုတ်ပြန်ပါလေဗျညီမမခဏအတွက်အဝိအစားဝယ်ပြီးမနေ့ကလေးနေနဲ့ပြန်ရမယ်ဘာများရေးကြည့်ပါလဲအဲ့တော့ကျွန်တော်ကိုပြောလိုက်ပြီဗျာကိုရောမခင်ဗျာကိုမေးကြည့်ပါဗျာအေးဗျာအိမ်မတက်ပါအောင်ပါနေကြလေပါထူးကြပါဦးကြာဒီလူကူးတော့အပြင်းနေပါရဲ့တိတ်မထုတ်ဘူးရှင်အေးကြီးတော့တိုက်ပါသူတို့ဖွဲ့ရကြောက်စင်းတို့ပြင်များတော့လည်းမကောက်ဘူးခုတလောဘင်းညူပါလုံးမယ်လို့ပြင်ရတာဟုတ်ကဲ့ကြာကျွန်တော်တို့အလဲကြနဲ့စောင့်ကြည့်ပါအေးပါတယ်ကျွန်တော်သိတာသိနိုင်တယ်ပြောပြပါအောင်အရေးကြီးဆုံးကတော့မဆွေလိုမိသားစုတွေဘယ်သူမဆွေမဆွေမဆွေမဟုတ်ပါဘူးကမဆွေမဆွေဩသူ့နည်းကဆွေလေတဲ့ခင်ဗျားကိုပူဇော်တယ်ကမဆွေလို့ခေါ်ဆံမလေးတဲ့ဘုရားကနောက်ကထပ်အဲ့ဒီမဆွေနဲ့ခင်ဗျားကိုကူစော်ရင်းနဲ့ကမကြိုက်ရင်လက်ဆက်ကိုတကြီးတွေပဲသဘောတူထားတာ
ကောသိတော်ရဲ့ဗျာဆောင်းမိုင်းအောင်ရတော့မှာပါလားချောလားဗျာချောလားမချောဘူးလားဆိုတာခင်ဗျားတွေ့လို့သိလိမ့်မတ်ဆွေမတ်ဆွေမတ်ဆွေကျွန်တော်သိရင်ဘယ်လိုလုပ်ရမလဲဩကိုနဲ့လက်ထပ်မဲ့သူလို့စိတ်ထဲမှာထားပြီးမင်းစီကြည့်ကြပါဗျာရင်းရင်းနှီးတော့ရှိမှာပေါ့နော်ရှိမှာပေါ့ဗျာလက်ပဲထပ်တော့မယ်เออมัสยิดีกาอุซันเอกุโซริงกอังเกลลูกขอตุนีกาดอพิวอันติโทลูกขออันติพิวอังเกลนับรู้ยี่เดนยินดีซงวะเด้อครับเดียกันนาริก็รอยอรอชิบ่ยาจนเล็กขี้ล่ะบ่อุซันเจียวเสียยินကျွန်တော်နာမည်တထေးလေးဇော်တိန်မလိုက်ရပြီးေမလိုက်ကဲကျွန်တော်လည်းအားယူပါတော့အဲ့ဒီဘက်ကမရှိဘူးဟာကျွန်တော်အရင်ကတော့တတ်တယ်ဟောပဒနဲ့ခင်ဗျားကိုခံအပေါ်မှာနော်ဟုတ်ကဲကျွန်တော်တထေးဇော်တိန်တော့ကဲတော်ရင်တော့
Good morning, Uncle. Good morning. Inga ga pya ne lo. Ma si ga lai kya le Uncle. Ke la. Pong so chang lai pya le ni. Cha che ni ti no. So le a ya de so mo. Ti ya di ti ni. Pong so le ni chu so de san ne ni. ยาบ่แล้วอังเกมงซอเปล่มงซออลุกกันเบรอลอเนสตัปปี้รอมาบาดีละกวนดีละบาอังเกเนี่ยมงซอตําหาได้ซะกูมงซอบลูตะโกยอ่ะเปียแล้วอังเกอ๋อตะมี้ยังมงซีบัวตะคูไทกูเปซะลิเอ้ลุบบ่ลุบบ่ เนี่ยเย่เว้ยอ้าไปหยังมาบ่เด้มึงซะไปหลบโมเลยอ่ะนะเดี๋ยวมึงจะนอนซะปูอังเกบ่รู้เลยมึงอ๋อโตโตนี่ตราลูกว่าตอบป่ะมั้ยตอบป่ะมั้ย Thank you.
¿Qué es eso? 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 ก็ต้องมีล่ะอย่าว่าแล้วมูอ่ะต้องเลยจ้ะก็ต้องอ่ะเนี่ยไอ้เหี้ยก็ไม่ตอบเสียไม่ตอบไม่พอไอ้เหี้ยสู้อ่ะเต้ก็ทุกข์ไปแล้วดิสิพี่ก็ร้องเปล่ารู้ไม่อ่ะลูกอืมตะคาตะคาจ้าเราได้ตอบจริงตะคาตะคาจ้าเราไม่ตอบจริงกูก็ชินๆแล้วมา ¿Qué es eso?
ဟုတ်ကဲ့ရှင်ဘာလို့ယူမှာပါကြံကြအောင်လဲ။အော်ဘာလဲကြံကြမလို့ဒီချင်းလိုတော့ပါလို့ဒီခိုင်းဆူကြမယ်။
ya ku sawe po. Kuti ku sawe. Kurunga. Kalau kau yang mana? Ku sawe amu cintu amialu. Macam ku kesal tu bodo lagi mana? Ku sawe amu cikhe. Kalau, ini bagus. Kalau nak umi nak cari dia lelai, cuci kain dia tu ada.
ก้าวหน้าบ่เข้าไปนี่กูจะว่าอะคุณน้องไปมาสิแท้ก็ขึ้นมาเลยว่ะตัวเราเพียงแค่ตัวเองรู้สึกว่าดีรู้ไปหมดตะมี้เยอะเช่นกันก้าวหน้าเนี่ยมันก้าวหน้าคุยจาดีติดนี่ล่ะบ่เก๋ๆไอ้ตัวน้องตะมี้นี่แหละดิ ကျွန်တော်ဘယ်လိုလုပ်ရမလဲခွေတို့ရာ။မဆွေကျွန်တော်ချစ်တော့ပြန်ပါတယ်တဲ့။ဟုတ်ပြီချစ်တယ်လဲဆက်ဆံတယ်။တကယ်တော့ကျွန်တော်ဟာဆောင်ရတဲ့လူ။အခုပြန်လာရင်ကျွန်တော်နေရာကျွန်တော်ပြန်သွားရမှာမဟုတ်ဘူး။ဒီရ။မဆွေကကုစော်တဲ့ကိုခင်ဗျားရောက်မလာခင်ကမချစ်ဘူးဆို။ကျွန်တော်လည်းမသိဘူးဗျာ။အသေးချာသင်သားကြည့်ရင်လို့ကျွန်တော်ရွေးရ။ ကိုယ်စော်တဲ့ရှိတော့ကကိုယ်စော်တဲ့ကိုမချစ်ဘူး။ဟုတ်။ခင်ဗျားရောက်လာမှခင်ဗျားကိုချစ်တယ်။ဒါနဲ့ခင်ဗျားကတော့မဆွေကိုဘယ်လိုသဘောထား။ခက်တယ်ဗျာ။ဒါကတော့တော်တာဗျာ။ညာကပြောတတ်ဘူး။ဆရာတော်ကတော့ဆန်ဆန်ပဲဆောင်းတာပါ။ဒါပေမဲ့ဗျာကိုကျွန်တော်သူ့ကိုရှာချစ်သွားပြီ။လွယ်ပါလား။ Thank you.
ก็มาเลยยากก็มาเลยเดี๋ยวไปก็ได้ล่ะว่าจะลายเนี่ยที่เราคุยนานแล้วเนี่ยผู้ชายดีเยอะตัวเองเดี๋ยวนั่งตัวเบาเนาะยาอ๋อฉันไม่มาแล้วล่ะมีตัวมาสู้ด้วยป่ะผู้ชายดีที่วิ่งตัวไม่สู้ยังจะข้างอกจ้องใจมาตัวบุยอดาดาลีอ๋อฉันไม่บอกฉันเอาไปมาแล้วตัวบอกคุณน้าดีนั่นแล้วบอกไหมชื่อสุดเดียวมาเลยยาผู้หญิงสุดาลูกได้เล่นนานไหมก็ต้องมองยา ก็อุตส่าห์เรียนฉันเอาคนเดียวโอเคป่ะเจ้าลูกชอบมานานยังละชอบกูบ้าแล้วลูกเลยอะไรลูกกูโซเรียจะวุ้นซะลูกเบียร์ตัวเราลูกเดียวลาบีฉันเอาผิวเจ้าไปลาเด็ดแล้วเยี่ยยาสิกาเลยฉันเอาคีไว้ตัวเอง ยังทำหัวจังจ้าบ้าเลยไปเลยยาฉันเอากูช่วยยอมมันได้ไหมเฮ้ยไม่รู้เอ็งอะไรรู้ฉันทำไม่ดีอยู่ยาฉันทำดีอะไรรู้แต่เมื่อไหร่รู้จะไปที่ไหนกูฉันเอาเรื่องอะไรเนี่ย ถ้าจะมาสู้นะตัวเชื่อมันต้องมีอะไรที่ยังไง จันโอ้โหเลยน้องเจ้าอย่างเลยอารมณ์อุบลเนี่ยยุ่งเช่นดูเลยลงเลยเช่นเสียแล้วก็ดูเดียวก็อุบลเองพอไปเนี่ยดูดีสระกูเปลี่ยวเองพอไปเลยอืมอาทิตย์นี้ได้พี่ละอารมณ์เล็กขนาดยังไงพอเดี๋ยวจ้ะจันโอ้เลยเส้นน้ำมีเล็กขนาดยังไงพอเดี๋ยวจ้ะจันโอ้เลยเส้นน้ำมีกูสระสุดเลยลูกท่านเสียแล้ว ไอ้ที่ลูกมาคิดดูดูเขาเสียใจโอ้ผู้ชายที่ด้วยเปลี่ยนอะไรมาพูดดูจูเจี๋ยเปลี่ยนเลยที่อยู่ตัวสองอาจารย์ทูดานเองอาจจะเจ้าจ้ะกูจะให้ไหมอันนี้รู้ว่ามาสิให้เนี่ยตัวใหญ่ที่ฟังดูแลไม่ใช่หรอมาบ้าง ไอ้ดวงอาบ้าเสือกูจะเอาแบบมันชิบุเนาะกูจะเอาเราชิลัยยาอเมไอ้ดวงอาตู้เราดูเรามาเสือกินที่มันใส่ไปไหมเจ้ายังไหวสุดเลยลูกกำยาเลยกูจะเอามาเลยดีลูกกูจะชิบมันละลูกยาลูกอาที่กำเขาเปล่ากูจะลูกยาลูกดูไม่ใช่น้าเล่นเลยตีเล่นตี กูโซก็ไอ้เชลเล็ตติดเอาดิติดเลยเนี่ยฮึปุ่นเลยเนี่ยนะลูกถ้าจะมาเสียมชิดอ่ะปุ๊บแต่สมมติว่าปัจจุบันกูโซมชิดไปดูดีกูโซชิดอ่ะปะเนาะอืมอันนั้นว่าชิดเนี่ยปุ๊บปัจจุบันกูโซมชิดปะดูดีกูโซมาชิดจ้า
ဘယ်တော့အလုပ်ဘာလုပ်လဲဦးမလဲThank you.
ကိုယ်တော်ကအရှင်လည်းတိတ်တောက်တယ်တက်တူလေးနေတယ်ဟဲ့ဘဝင်လည်းမြင်တယ်ဒါကမဆရာမဖြစ်တာပေါ့ဒါဆိုမဆရာပထမကိုယ်တော်မဖြစ်ပဲဒုတိယကိုယ်တော်ကိုချစ်တာပါနော်
Now so no, a day soon at the end. The playing, setting Macaumo. Kuzura, come here, good dress, to not see Macaumo. Kiss the band of God, a marvel, she's a meal. Please come, she was here. Turn on the bobble. Okay, who's ordering by name, ain't Chane, Pisidio? I'm on the beacon, he, to know, tending to have one. กูซอรานี่เนี่ยบลูซีซั่นชื่อบาดเลยจนจนเอาจําบ่ได้เนี่ยทีนี้ก็ลีกวินชื่อบาดเลยเด้อโอเคครับทีนี้ก็ซอฮอจิตัวบ่ได้ชื่อจําบ่โอเคอารมณ์เนี่ยจําไม่ได้ Yeah.
ni kwe.